ဒီကပိုင်းနေတဲ့မှာဆိုလို့ရှိရင်မနေ့ကဆိုရင်ကိစ္စတွေတခုဖြစ်တယ်ဝယ်သူတို့ကဒါပြပြတာเนาะအတွေ့အကြုံပြပြအကုန်လုံးဒီလိုမကောင်းတဲ့ user always right ဆိုတာတော့မဟုတ်ဘူးเนาะ user တွေမှာလည်းကျမတို့ကဟိုအမြင်လိုက်ယူဇာတယောက်ရဲ့ဟာကိုအမြင်လိုက် 100% ယုံကြည်လို့မရဘူးအဲ့ဒါလေးရှိရတော့ဒါကတော့ ဟိုဘာဗီဒီယိုတစ်ခုတင်ထားရဲ့အဲ့ဒါနဲ့ပတ်သက်ပြီးသူဈေးနှုန်းလာမိရဲ့အမားတို့မှာအမြင့်လိုင်းနေကြတော့လက်ကားပေးဖို့ကတော်တော်လေးလက်ကားမယူရဲကြအောင်အမားတို့ဖောက်တယ်လို့လည်းသူတို့မဖောက်ဘူးမယောင်းရဲကြအောင်အဲ့တော့အမားတို့ဟိုပြောချင်တာအမြင့်ပိုင်းတို့ကလက်ကားလိုချင်တဲ့ဟုတ်ပြီလက်ကားပေးမယ်ဒါပေမဲ့ပြန်မာတဲ့အခါကျတော့ original PC ဖြစ်တော့ဒီဇာကပြန်ရချင်မှရတဲ့အပိုင်းနေရှိတယ်ဥမာဒီအီဂျစ်ဒီဇိုင်းနေဆိုလို့ရှိရင်တချို့ဟာတွေဆိုပြန်ရချင်မှရတဲ့ဒီဇိုင်းနေရှိရဲ့အီဂျစ်ကနေဘယ်သူဘာကိုဝင်လာဟုတ် ဟိုရက်ကိုဂျင်းလာလဲလာပြီးမြေဂျင်းဆိုင်လာလဲနေလူဆိုင်လာလဲအဲ့လိုမျိုးရည်ချင်တာပေါ့เนาะဒါအားပဲဘာကြောင့်လဲဆိုလို့ရှိရင်ဒါအတိုက်ခိုက်ပုံစံစကားပြောတာလေဟိုကိုသူကဟိုကစတမာဟိုဘက်မှာတစ်ဖက်မှာသူကသူ့သဘောနဲ့သူလက်ခံထားပြီးတော့ကို့ကိုကြားလို့ရှိရင်ဂျင်းလာဆိုပြီးရန်တွေးတဲ့ပုံစံရဆင်မပြေဘူးလေပြတော့အဓိကသိချင်တာဈေးဟုတ်ပဲသိချင်အားလေးသိလား ဆိုတော့အမပြောချင်တာကလေတကယ်ဝယ်တဲ့လူနဲ့တကယ်မဝယ်တဲ့လူကကွာဟချက်ရှိတယ်တကယ်လက်ကားယူနဲ့တကယ်လက်ကားမယူတဲ့လူနဲ့ကွာဟချက်ရှိတယ်အဲ့ဒါကတကယ်လက်တွေ့မြင်ပြမှာပဲရှိတယ်အဲ့တော့ဟိုအပေါ်အလုပ်တွေစကားတွေနဲ့လှုပ်ယူပြီးတော့ဖွားမယ်ဆိုရင်တော့အမတို့အဆင်ပြေဘူး အမားတို့ကတော့အမြင်လိုက်တာဝန်ယူပေးတယ်ဘာဖြစ်လို့ကိုယ်ရောင်းတဲ့ပစ္စည်းကိုမတာဝန်ယူပေးဘယ်သူမှကိုယ်ရှေ့လဲဝယ်မှာမဟုတ်ဘူးလေးတည်လားအဲ့တော့အမြင်တာဝန်ယူပေးတာဝန်ယူပေးတဲ့ဆိုတဲ့အဟာမှာအပိုင်းတစ်ခုရှိတာပေါ့နော်ကွာလတီအမြင့်နဲ့အနေနဲ့သူ့ဈေးနဲ့တန်းရန်တန်းရန်ကတော့သူ့ဈေးနဲ့သူ့ကွာလတီကတော့ရှိမှာပဲအမအမကွာလတီအနေကိုတာဝန်ယူခိုင်းရင်တော့အမဘယ်လိုလုပ
သူ့ဈေးနဲ့တော့သူ့တက်ရတက်ရတော့ရှိတာပေါ့နော်အဲ့တော့အကောင်လုံးတော့တာဝန်ယူပေးတယ်ဒါပေမဲ့အမားရစ်မှာလည်း error တက်တာနေတယ်အခုနောက်လိုမျိုးဖွားတဲ့လူကလည်းများတာအဲ့လိုမျိုး